His Excellency Shri Ramnath Kovind, Honorable President of India, and His Excellency မြန်မာနိုင်ငံတွင်၅ချိန်မြောက်ပြုလုပ်ကျင်းပါတယ်အိန္ဒိယကုန်စည်ပြပွဲတော့အိန္ဒိယနိုင်ငံသမ္မတနှင့်မြန်မာနိုင်ငံဒုသမ္မတဦးမြင့်စိုးတို့ကတက်ရောက်ဖွင့်မှာစကားပြောကြားခဲ့ပါတယ်ဒီပွဲတော့ဒီဇင်ဘာလ13ရက်နေ့ကရန်ကုန်မြို့ပြည်လမ်းမပေါ်မှာရှိတဲ့လော်တေဟိုတယ်တွင်ပြုလုပ်ကျင်းပခဲ့တာပဲဖြစ်ပါတယ် Both Myanmar and India share many affinities in our culture, religion and tradition. Based on these values, we have established strong people to people ties.And enjoying a long-standing and enduring friendship. I am delighted to be here to inaugurate the 5th Enterprise India Show in Yangon. My participation in this event and the presence of a high-level business delegation from India underlines the importance we attach to our economic relations with India. India Kunzi Pya Pwe Ora, Sangam Mao 50 Jo Layao Pya Da Kae Bi.အများအားဖြင့်လေယာဉ်သုံးဆက်ပစ္စည်းများမော်တော်ကားနှင့်ဆက်ဆက်ပစ္စည်းများရေနံနှင့်တဘာဝပစ္စည်းများဆက်သုံးစီများဇေဝနှင့်နည်းပညာပစ္စည်းများလေယာဉ်စင်နှင့်စွမ်းအင်ပစ္စည်းများလာရောက်ပြသကြပါသည်အိန္ဒိယနိုင်ငံကုန်စည်ပြပွဲကိုမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ရုံနှင့်အိန္ဒိယနိုင်ငံအစိုးရကုသရေးဝန်ကြီးနှင့်စက်မှုဝန်ကြီးဌာနအိန္ဒိယနိုင်ငံစက်မှုလုပ်ငန်းရှင်များအသင်းနှင့်မြန်မာနိုင်ငံကုန်သည်များနှင့်စက်မှုလုပ်ငန်းရှင်များအသင်းချုပ်တို့ကပူးပေါင်းကျင်းပခဲ့တာပဲဖြစ်ပါသည်Amaro Company ကအိန္ဒိယနိုင်ငံအခြေစား ONGC Vintage Company ရေနံ 2 ပေါ်ရှာဖွေကုမ္ပဏီဖြစ်ပါတယ်ရှင်။ဟောဒီကမ္ဘာလုံးဆိုင်ရာမှာဆို41ပေါ့နော် 41 project နိုင်ငံ20နိုင်ငံမှာ project တွေရှိပါတယ်ရှင်။ Amaro ကရင်းနှီးမြှုပ်နှံထားပြီးသားပါ။ဒီမြန်မာနိုင်ငံမှာအလို share အနေနဲ့ရောကိုယ်တိုင် operator အနေနဲ့ဟောလုပ်နေတာတော့ project နှစ်ခုပေါ့နော်။အကုန်လုံးစုစုပါတော့6ခုရှိပါတယ်ရှင်။ဒီမှာ Amaro က2014ခုနှစ်တည်းကစပြီးတော့ရင်းနှီးမြှုပ်နှံနဲ့လင်ထားတော့ဘယ်လောက်ဖြစ်ရှိလဲဆိုတော့ Indian UP 90 billion ပေါ့ဟုတ်ရှိပါအရှင်ဟုတ်ဟောအခုအခါမှာဆိုမြန်မာနဲ့အိန္ဒိယပေါ့နော်ဟိုလမ်းပတ်ဆက်သွယ်ရေးအကုန်လုံးပွင့်ပြီပေါ့နော်ဗီဇာပိုင်းလည်းအကုန် free ဖြစ်ပြီပေါ့နော်ပြီးတော့တစ်ခုနဲ့တစ်ခု culture တွေရောအကုန်လုံးကဟိုတူတယ်ပေါ့နော်မြန်မာနဲ့အိန္ဒိယဆိုလို့ရှိရင်ပြီးတော့မြန်မာလူမျိုးတွေနဲ့အိန္ဒိယလူမျိုးတွေအချင်းချင်းဆက်ဆံရတာလည်းအဆင်ပြေတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံကိုလာပြီးတော့ဟိုရင်းနှီးမြှုပ်နှံဖို့လာပြီးတော့ဆွေးနွေးတိုင်းဒီဘက်တော့ဒီဇင်ဘာလ13ရက်နေ့ကနေဒီဇင်ဘာလ15ရက်နေ့ထိ3ရက်တိုင်ပြုလုပ်ကျင်းပသွားမှာပဲဖြစ်ပါတယ်ဒီသတင်းကိုတော့ကျွန်တော်ကောင်းစီသူကတင်ဆက်ထားတာပါ